င်လာအစီအစဉ်ကိုဗာကြံအပတ်စဉ်ထုတ်ဖော်ရှင်းပြနေရတယ်လို့ဆိုလို့ရှိရင်အဓိကရည်ရချက်ကတော့စစ်ကောင်စီကမဟုတ်မမှန်တဲ့သတင်းတွေကိုဖန်တီးပြီးတော့ပြည်သူလူထုအသိမှားအမှတ်မှားစေဖို့အတွက်ရုံမာတဲ့နီးလန်းတွေနဲ့အောင်လုံးထိုးနေတာကိုပြန်လဲခြေဖြတ်နေရင်သတင်းအစစ်အမှန်ကိုပြည်သူလူထုကိုသိမြင်စေခြင်းနဲ့အတွက်ကြောင့်ပါပဲ။သတင်းခေတ်မှာသတင်းမှန်ရစေရန်ဖြစ်ကြောင်းကနဦးပြောကြားရင်းနဲ့မိဘပြည်သူများအားလုံးမင်္ဂလာပါလို့ PVTV အဖွဲ့သားတွေကနှုတ်ခွန်းဆက်သလိုက်ပါတယ်။ဒီတစ်ပတ်အသိပေးသွားမယ့်သတင်းအမှားအကြောင်းအရာတွေကတော့ကုလသမဂ္ဂအစည်းအဝေးမှာ NASA ကကိုအစိုးရအဖြစ်နဲ့အတိမတ်ပြုလိုက်တယ်ဆိုပြီးတော့အကြံပေးစစ်တပ်ကဖြန့်နေတဲ့သတင်းမှာလိုင်ဇာမျိုးရဲ့ကာကင်ကုန်၃ကုန်ကိုအကြံပေးစစ်တပ်ကသိမ်းပိုက်နိုင်ခဲ့ပြီးတော့လက်နက်တွေဖမ်းဆီးရမိတယ်ဆိုပြီးတော့ဖြန့်နေတဲ့သတင်းအမှားအကြောင်းနဲ့မကွေးဘက်ကရွာဒေဝါကထောက်ပို့တယောက်ရဲ့ဖုန်းထဲကချက်လစ်ဆိုပြီးတော့ PDF အဖွဲ့တွေကိုနာမည်ဖြတ်ဖို့အတွက်ရည်ရွယ်ပြီးဖြန့်နေတဲ့သတင်းအမှားအကြောင်းလို့ဖြစ်ပါတယ်အရေးဆုံးအသိပေးခြင်းနဲ့တရင်မအကြောင်းအရာကတော့ကုလသမဂ္ဂအစည်းအဝေးမှာ NASA ကကိုအစိုးရအဖြစ်အသိမှတ်ပြုလိုက်တယ်ဆိုပြီးတော့အကြံပေးစစ်တပ်ကဖြတ်နေတဲ့တရင်မအကြောင်းပဲဖြစ်ပါတယ်။အဲ့ဒီတရင်မကိုအကြံပေးစစ်တပ် Lobby Telegram Channel တွေနဲ့ Facebook Group တွေမှာဖြတ်နေတာဖြစ်ပြီးတော့ဒီအကြောင်းအရာဟာကုလသမဂ္ဂအစည်းအဝေးရှိတိုင်းထက်ခါဖြတ်နေတဲ့တရင်မအကြောင်းအရာပဲဖြစ်ပါတယ်။အကြံပေးစစ်တပ် Lobby တွေဟာအနာသိအကြံပေးစစ်တပ်ကိုအစိုးရတရက်အဖြစ်နိုင်ငံတကာရဲ့အတိမတ်ပြုမှုကိုခံကျင်နေကြတာဖြစ်တဲ့အတွက်အခုလိုမျိုးသတင်းအမှားတွေကိုမကြာခဏဆိုသလိုမျိုးဖြန့်ဝေနေရှိပါတယ်။လူရကဝင်ကျင်သေးတယ်။ကုံတိတ်ခါရှေ့စွာနဲ့လည်းမလုတ်တဲ့လူရဝင်ရရင်ပြီးရောခွေးတိုးပေါက်ကပဲဝင်ရရရနီးနဲ့ဝင်မယ်ဆိုတဲ့အချို့မျိုးဖြစ်နေတာပါပဲ။မြန်မာပါဝင်နိုင်ငံတကာသတင်းဌာနတွေရဲ့သတင်းဖော်ပြချက်အရ89ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလက္ခဏာကို73ရက်ကစတင်ခဲ့တာဖြစ်ပါတယ်။ဒီညီလက္ခဏာမှာမြန်မာနိုင်ငံကိုကုစားပြုခွင့်နဲ့ပတ်သက်ပြီးတော့ NUG နဲ့ NASA ကတို့ကပြိုင်ကြိုးပမ်းကြရမှာပဲဖြစ်ပါတယ်။လက်ရှိအချိန်ထိမြန်မာနိုင်ငံအစိုးရအဖြစ်ကုစားပြုခွင့်ကိုကုလသမဂ္ဂညီလက္ခဏာမှာဆုံးဖြတ်ထားတာမရှိသေးပါဘူး။ဒီချက်လက်တွေနဲ့တိုက်ဆိုင်စစ်ဆေးကြည့်လိုက်မယ်ဆိုလို့ရှိရင်အကြံပတ်စစ်တပ်ကိုအပေးထောက်ခံတဲ့သူတွေဖြန့်နေကြတဲ့ကုလသမဂ္ဂအစည်းအဝေးမှာ NASA ကကိုအစိုးရအဖြစ်အတိမတ်ပြုလိုက်တယ်ဆိုတာကလောက်ကျန်ဖန်တီးထားတဲ့သတင်းအမှားဖြစ်ကြောင်းအသိပေးခြင်းပါတယ်။ထင်သာမြင်သာအောင်လို့မှတ်ချက်ကလေးချပြရရင်တော့အနူလက်နဲ့ရွှေခွက်နှိုက်ချင်ကြတာလေ။ Okay နောက်ထပ်အသိပေးသွားမယ့်သတင်းအမှားတစ်ခုကတော့လိုင်ဇာမျိုးရဲ့ကာကင်ကုန်၃ကုန်ကိုအကြံပေးစစ်တပ်ကသိမ်းပိုက်နိုင်ခဲ့ပြီးတော့လက်နက်တွေဖမ်းဆီးရမိတယ်ဆိုပြီးဖြတ်နေတဲ့သတင်းအမှားအကြောင်းပဲဖြစ်ပါတယ်။အဲ့ဒီသတင်းအမှားကိုအကြံပေးစစ်တပ် Lobby ထောက်ခံသူတွေကဖြန့်ဝေထားတာဖြစ်ပြီးတော့ဖြန့်ဝေထားတဲ့အကြောင်းအရာကတော့ GIA အဖွဲ့ကောင်းဆောင်အင်ဗန်လှတရုတ်နိုင်ငံခွေးမင်မျိုးတို့ထွက်ပြေးတင်းရှောင်သွားကြောင်းသိရပြီးလိုင်ဇာမျိုးရဲ့ကာကင်ကုန်၃ကုန်ကိုတပ်မတော်ကသိမ်းပိုက်အပြီးမြမတပ်မတော်ကိုအလှူကြီးပေးခဲ့တဲ့တပ်ပုံတွေကိုအခုလိုတွေ့ရပါတယ်ဒီလက်နဲ့တွေကိုရှမ်းနေကာကွယ်ရေးတပ်ဖွဲ့တွေအတွက်ပေးအပ်သွားမယ်လို့သိရပါတယ်ဆိုပြီးတော့ဖြန့်ဝေထားတာပဲဖြစ်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်လို့အချက်လက်စစ်ဆေးကြည့်လိုက်တဲ့အခါမှာတော့လောက်ကျန်ဖတ်တီးထားတဲ့အကြောင်းအရာဖြစ်ပြီးတော့ပုံတွေကလည်းအင်တာနက်ပေါ်မှာအရင်ကတည်းကရှိပြီးသားပုံအဟောင်းတွေကိုတုံးထားတယ်ဆိုတာကိုစစ်စစ်တွေ့ရှိရပါတယ် KIA ဌာနချုပ်လိုင်ဇာမျိုးရဲ့ကာကင်းကုန်၃ကုန်ကိုအကြံပေးစစ်တပ်ကသိမ်းပိုက်ထားတယ်ဆိုတဲ့အကြောင်းအရာသတင်းမျိုးကိုလည်းတရားဝင်ထုတ်ဝေရေးသားနေတဲ့သတင်းဌာနတွေမှာရေးသားဖော်ပြထားတာမျိုးတွေ့ရပါဘူး။ဒီအချက်တွေနဲ့တိုက်ဆိုင်စစ်ဆေးကြည့်လိုက်မယ်ဆိုလို့ရှိရင်အကြံပေးစစ်တပ်ထောက်ခံသူတွေဖြန့်နေကြတဲ့လိုင်ဇာမျိုးရဲ့ကာကင်းကုန်၃ကုန်ကိုအကြံပေးစစ်တပ်ကသိမ်းပိုက်နိုင်ခဲ့ပြီးတော့လက်နက်တွေဖမ်းဆီးရမိတယ်ဆိုတာကလုံးဝမဟုတ်ပါဘူး။တကယ့်အမြင်ပြမှာမြန်မာနိုင်ငံတဝက်လုံးမှာစစ်ကောင်စီတက်တွေပဲအနှိမ့်စသဘောနဲ့အကုန်ကိစ္စချောနေရတာသူတို့ကြီးပါပဲသူတို့ရဲ့ဖွဲ့ဘိုးအေဂျီကိုရိုင်းကတော့သူ့လူတွေအကြဆုံးများနေရတာပြူဟာမှုတွေအသုံးမချလို့ဆိုပြီးတော့လူသိရှင်ကြောင်ဝန်ခံနေရတာမဟုတ်လားပြောရရင်ဖြင့်အချင်းချင်းမဆားရလေးလေးပြနေလို့ဖြစ်နေတယ်နောက်ဆုံးအနေနဲ့အသိပေးသွားမယ့်သတင်းအမှားကတော့မကွေးဘက်ကရွာဒေဝါကထောက်ဖို့တယောက်ရဲ့ဖုန်းထဲကချက်လစ်ဆိုပြီးတော့ PDF အဖွဲ့တွေကိုနာမည်ဖြတ်ဖို့အတွက်ရည်ရွယ်ပြီးဖြတ်နေတဲ့တရမအကြောင်းပဲဖြစ်ပါတယ်
အဲ့ဒီသတင်းမှာကိုအကြံပေးစစ်တပ်ထောက်ခံအားပေးတဲ့ Facebook account တစ်ခုကနေဖြန့်ဝေထားတာဖြစ်ပြီးတော့ NUG ကရွာသားတွေကိုဆန္ဒပြဖို့ပေးထားတဲ့ငွေ10သိန်းကို PTF တပ်ဖွဲ့တွေကလက်နဲ့အားကိုးနဲ့ချင်းချောက်ပြီးကောင်းပုံဖြတ်တယ်ဆိုတဲ့ပုံစံမျိုးနဲ့အပြန်အလှန်ပေးပို့ထားတဲ့ checklist ပုံစံဖန်တီးပြီးတော့ရေးသားထားတာပဲဖြစ်ပါတယ်။ဒီအကြောင်းအရာမျိုးနဲ့ဆင်တူတဲ့လောက်ကျန်သတင်းတွေဟာမကြာခဏဆိုသလိုအင်တာနက်ပေါ်မှာဖြန့်ဝေလေရှိပြီးတော့PDF တပ်ဖွဲ့တွေနဲ့ဆရာနာရှင်တွန်လိုင်းရေးလှုပ်ဆောင်နေတဲ့သူတွေအပေါ်ကိုငွေကြေးနဲ့ပတ်သက်ပြီးတော့လိန်လေတောင်းခံအလှူခံနေဆိုတဲ့ဇက်ကြောင်းမျိုးနဲ့ပုံဖြတ်နေတာပဲဖြစ်ပါတယ်။တန်တူကြောင်ပွဲပုံမှားရိုက်နေကြတာကလည်းပုံဆောင်ခွက်ထဲထဲရိုက်ထုတ်နေသလိုပါပဲ။ပဇွန်အုံနှောက်နဲ့ကနန်းလူအဖွဲ့စည်းကထုတ်ကုန်တွေမှန်တိတာလုံးပါတယ်။အစ်စ်အစ်စ်လေးတွေတော့မဖန်တီးနိုင်ကြရှာဘူးလေ။ထားကြောင်အတုဖန်တီထားတဲ့ဇက်ကြောင်တစ်ခုဖြစ်ကြောင်သိတာထင်ရှားနေပေမဲ့မသိသေးတဲ့မိဘပြည်သူတွေသိရလျောက်ထပ်မံရှင်းပြပေးလိုက်တာပါအကြပ်စစ်တပ်ထောက်ခံသူတွေဟာနီလန်းမျိုးစုံနဲ့ဆရာနာရှင်တော်လှန်ရေးကိုပုံဖြတ်ဖို့ကြိုးစားနေကြတာဖြစ်တာကြောင်အခုလဲမကွေးဘက်ကရွာတရွာကထောက်ဖို့တရားရဲ့ဖုန်းထဲက checklist ဆိုပြီးတော့အကြပ်စစ်တပ်ထောက်ခံသူတွေဖြန့်နေတဲ့အကြောင်းအရာကလောက်ကျန်ဖန်တီထားတဲ့အကြောင်းအရာဖြစ်တဲ့ဆိုတာကိုထပ်လောင်းအသိပေးပါရစေရှင်ဒီတစ်ပတ်အတွက်သတင်းလာကျင်းလာအစီအစဉ်ကိုတော့ဒီမှာပဲရန်နာခွင့်ပြုပါမိဘပြည်သူများအားလုံးဘေးရန်ကင်းကွာပြီးသတင်းအမှားကျင်းသတင်းအန်တီရီကနေလည်းကြိုးဝင်ကြပါစေလို့ PVTV အဖွဲ့သားတွေကဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်PVTV ကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြပြင်တော်လိုက်ကိုတစ်သက်တအားဖုန်းကိုကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရခြင်း။စိတ်ရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။Yeah, man.